အားလုံးမင်္ဂလာပါ Big Boss Channel ကနေပြီးတော့အားလုံးကိုကြိုဆိုလိုက်ပါတယ်။ဦးစင်းရှည်ကြီးရဲ့အီမီဆန်မို့တဲ့ရှည်မီဆန်ဆိုတဲ့ဗီဒီယိုလေးကိုကျွန်တော်နဲ့တူလက်ကြည့်လိုက်ရအောင်နော်။ဦးရှည်ကြီးဖေဟ။ဦးရှည်ကြီးတက္ကမကနာမည်ယူသွားပြီဗျာ။ဘာယူသွားရတော့။ဦးရှည်ကြီးပါဦးရှည်ကြီးနာမည်လေးကြိုက်သွားလို့ရှည်မီဆန်နဲ့ပြောပါတော့။ရှည်မီဆန်နဲ့ရှည်မီဆန်ပါဖေဟ။ဩဦးရှည်ကြီးကြောက်တယ်အခုမှတွေးပြောတယ်။ဟမ်ဦးရှည်ကြီးလည်းကြောက်တတ်တာပဲလား။အော်ကြောက်တတ်တာဘုံရလဲလူပဲဟုတ်လူပဲတော့ကြောက်တတ်တာပေါ့နော်ဘာလို့သွားကြောက်တာအေမီဆန်ရဲ့နာမည်ပြောင်းသွားပြီမနေ့ကတပြည့်ဖုံးဆက်တယ်တပြည့်ဖုံးဆက်လာတယ်ဦးစင်းဦးစင်းလေးကိုတဲ့အရှင်ပြားရဲ့ဦးစင်းလေးကိုကြည်ညိုလို့တဲ့ဒီနာမည်လေးကလည်းသူနဲ့ပထမဆက်ပေါ့နော်ပထမဆက်ပါတယ်ပေါ့ဒီနာမည်လေးကပြီးတော့ဒီနာမည်လေးကိုလည်းသူကနှစ်သက်ပြန်လို့ပါတယ်တဲ့ဒါကြောင့်နာမည်ပြောင်းပြီတဲ့ဘာပြောင်းသွားတော့ဦးရှိကြီးရှင်မီဆန်ပါဗျာဘာနာမည်ပြောင်းသွားလဲအေမီဆန်မှာပါပဲဖေဟောရှင်မီဆန်လို့ပါပါတယ်ရှင်မီဆန်မှာဖေရှင်မီဆန်ပြောပြချင်တာကဒီမှာစကားကိုပြောနေတာစာကိုပြောပြနေတာအရှင်မီဆန်ဆိုတဲ့စကားလုံးအခုသုံးလိုက်ပြီဘယ်သူသုံးနေတာတော့ဘုံကြီးတောင်းလိုက်တာပါဖေအေးငါသုံးနေပဲဒါမင်းကြောက်တယ်ဟမ်မင်းတိတ်ကြောက်တယ်ဗာကြောက်တော့စကလုံးတစ်လုံးကိုထွင်ပြောတာပြောတာစကလုံးတစ်လုံးကအဲ့လိုအီရီယန်ဆိုတာကအဲ့လိုပြောပြတာအီရီယန်ဆင်းသက်လာတာကတပြည့်တော့တုံးလိုက်ပြီနော်မင်းပြောတယ်ဘယ်လိုသုံးတာတော့ဖုံကြီးပါခင်ဖုံကြီးသုံးတယ်ရှေးမီဆန်လို့သုံးလိုက်ပြီဒါနော်ရှေးမီဆန်ဆိုတာဥရှေကြီးနဲ့အီမီဆန်နဲ့ပေါင်းတာပြောတာကွာမတို့တယောက်ပေါင်းလိုက်ရင်တော့အကုန်နော်အကုန်လုံးလို့ရပြီအဲ့ရှေးမီဆန်သတ်ပါတော့စကလုံးတစ်လုံးကိုထွင်လိုက်တာထွင်တဲ့စကလုံးပြောတာဒါကောလူတွေကတန်းဘလောက်ထိလေ့လာရင်ပြောတာတော့ပြောတန်း90ပါဖေ။ကြာကြာပြောပါတော့။တန်း90ပါဖေ။အဲ့တန်း90စကလုံးပေါ့။အဲ့စကလုံးကိုအင်္ဂလိပ်လိုပေါ့။ရေးရင်တော့အင်္ဂလိပ်လိုသုံးမှရမှာပေါ့။မှန်ပါ။နော်။ SAAY ရှေးနော် MI မီလာ MI မီလာသုံးချင်တာသုံး။နော်။ဇန်ဘယ်လိုပေါင်းမလို့။ဇန်ဘယ်လိုပေါင်းမလို့ပြော။ပေါင်းချင်တာပေါင်း။နောက်မျိုးရှိတယ်ပါဠိလိုပေါင်းတာရှိတယ် ZAY နဲ့ကြပါလေ Z ZAN ZAN ဇန်လိုပေါင်းနော်ရတယ်နော်။ Z AM ဘောဇံမရပါလေနော်ပါဠိတော်မှာတော့ပါဠိပေါင်းတာတော့ JAN လို့သုံးတာပေါ့ဇံဇံပါပဲရှေးမီဇံဆိုစကလုံးရိုက်လိုက်အဲ့လိုရှေးမီဇံဆိုစကလုံးတစ်လုံးကိုတပည့်တော်ကဒီခုဒီနေ့စပြောလိုက်လေအဲ့စကလုံးလေးကိုနောက်နေ့ကျရင်တပည့်တော်ကစပြီးတော့ဥမာပေါ့အဲဒီနာမည်လေးတွေပေါ့ဒါရှေးမီဇံဆိုစကလုံးထပ်သုံးပြရတယ်အဲ့သုံးတဲ့စကလုံးနောက်မှာလူကြီးဘယ်လောက်ထိသုံးရမှာလဲတန်း90ပါခင်ဗျာအဲ့ဒါကိုပြောနေတာဒါကိုပြောနေတာဦးချေကြီးပါဠိကြောက်နေတာသွေးတွေပြက်နေတယ်ဘယ်သူတွေလာပြီးတော့ဥရှိကြီးကိုပြောပြတာအမှန်တိုင်းပြောဥရှိကြီးငကုံတော်အဲ့လိုသွေးမပြတ်ဘူးအခုမှဥရှိကြီးသွေးပြတ်တယ်မိုက်တောင်ပိတ်တယ်ဆိုတော့ဒါအကြောင်းတရားရှိနိုင်မယ်ဒါဥရှိကြီးဒါတော့တရားပြောဖေဘယ်သူတွေကဖီးယားကြီးလာပေးတော့ဦးစင်းဘာကြီးချိတ်ချောက်တော့ဘယ်သူမှဖီးယားမပေးပါဘူးဖေတပီးတော့အဲ့ဘွာလောက်တော့ဖုန်းကြီးတင်ထားတဲ့ပူလေးကြည်ရလို့လန့်သွားပါဘူးဟမ်နော်အမရှေးမီဇန်နဲ့အားရပင်းတာပြီအေးလေးလိုရိုက်မရမှာဗမာလိုရိုက်တော့ဒီချိန်လေးတက်မှာမဟုတ်ဒီဥရှိကြီးဖန်နေပြောတာနော်ဗမာလိုတော့ရိုက်နေတယ်အင်္ဂလိပ်လိုရိုက်မရမှာ SAAY မလားမှ SAAY ရှေး MIM ZASM ပေါ့အဲ့ရှေးမီဇန်ဆိုတဲ့စကားလုံးကိုရိုက်ဘယ်လောက်ထိရိုက်ရမှာလဲဥရှိကြီးပြောတန်း90ပါခင်ဗျာအဲ့တန်း90ထိရိုက်လို့ရှိရင် automatically တေချာပြောတာနော်ဒါလုံးဝအစစ်မှန်အဲ့သူ Google ထဲမှာထည့်လိုက်မယ်ဒီ Wikipedia ထဲမှာဒီရှေးမီဆန်ဆိုတဲ့စကားလုံးကိုပါလာလိုက်မယ်ဒါ new word ရဲ့စကားလုံးဆင်းသက်လာပုံပြောတာမှန်ပါဘာပေါ့လားအဲ့ရှေးမီဆန်ဒီဒီနေရာမှာဘယ်လိုအဓိပ္ပာယ်ရလာမလဲဆိုတော့မင်းကပါပြောတော့ရှေးမီဆန်ကြောင်းဟင်ဆရာဘယ်လိုပြောခဲ့တော့ဘာလို့ချက်မလဲဘုရားကြီးပြောကွာမင်းဘာလို့ချက်လဲသူရဲ့အဓိပ္ပာယ်ဖွင့်မှာရှင်းနေဒီပရဲချင်းဖွင့်လာလိုက်မယ်ဘယ်လိုဖွင့်လာမလဲထင်တော့နဂါမဲတော်လို့ဖွင့်มาပါဟောနဂါမဲတော်နဂါမဲတော်ပြောပြောထင်ရဆိုင်းနေပဲပြောပြောရတယ်เนาะအတိတ်ပဲနှစ်ပြောထွက်လာလိုက်မယ်ရှေးမီဇန်ဆိုတော့တနေ့ကျရင်မင်းပြောမရဘူးเนาะအဲ့မှာထွက်လာပြီတွေ့တာ SAAY ရှေးတဲ့ MIM ဇိုက်အင်ဇန်ရှေးမီဇန်ဆိုပြီးတော့မှ LS ခန့်ကတွေစပြီးတော့ဒီမှာရေးလာပြီနောက် Grace Grace ဆိုတဲ့လူရေးလာပြီအများကြီးရေးလာပြီအဲ့ရှေးမီဇန်စကလုံးရေးလာပြီအများကြီးပဲမှာကြည့်လိုက်ဦးရှိသေးလားအရှိမီဇန်ဒီဒီပလေးချင်းဖွင့်တဲ့အခါဘာလဲတော့မင်းဖွင့်တယ်မလားတော့နဂါမဲတော်လို့ဖွင့်နဂါမဲတော်တဲ့နဂါကိုတော်တဲ့ဒီမှာလာတယ်နှစ်ခုဖြစ်သွားပြီ
နောက်နောက်တစ်ခုကဘာဖွင့်လာလဲဆိုတော့ခုနကထင်ရှားဆိုင်တည်တဲ့အဲ့လိုထက်လာတယ်နော်dictionary မှာတချို့ dictionary စကားလုံးလေးတွေမှာမတွေ့ရမလားမှန်ပါတလုံးရိုက်ထည့်တာနဲ့နောက်ကအဓိပ္ပာယ်ကဘယ်နှမျိုးလောက်ထွက်လာတာ3လေးမျိုးလောက်ထွက်လာတာ3လေးမျိုးတချို့နေရာဆို3လေးမျိုးမကဘူး30ဒီမရှိဘူးလားရှိပါဗျာအေးအဲ့လိုပဲအခုတကယ်လို့မြန်ဒီအခုဦးရှိကြီးရဲ့အတုံးတော့ရှေးမီဇန်ဦးရှိကြီးနဲ့ဝေမီဇန်နဲ့ပေါင်းပြီးတော့ဒါထွင်ထားတာဘုန်းကြီးအဲ့စကားလုံးကိုတန်း50ဆိုလူတွေကရှေးမီဇန်လို့ရိုက်ပြီးတော့ရိုက်လာပြီးဆိုရင်လုံးဝတေချာပြောရတယ်ဘယ်မှာပါလာမှာတော့EDN နဲ့မှာပါလာမှာ EDN နဲ့မှာပါလာလိုက်မယ်အဲ့ EDN နဲ့မှာခုနပြောချင်တာကခက်စင်ထွက်လို့ပေါ့မှန်ပါခုနခွေးနဲ့ကြောင်လို့သုံးတဲ့စကားလုံးဦးရှိကြီးဆိုတာအရှင်မရရတော်ကိုသိတယ်အေမီဇန်ဆိုတာလည်းပဲဟိုဘက်ကဒကမသူကလည်းသူရှိပေးသားဒါပေမဲ့ဦးရှိကြီးနဲ့အေမီဇန်တို့နှစ်ယောက်ပေါင်းပြီးပြောတဲ့ခါကျတော့စကားလုံးကမပြောသွားလဲဆိုတော့နဂါကိုတော်တို့နဂါမေတော်တို့ထင်ရဆိုင်တီတို့အတိတ်ပဲရောက်သွားတာမလားမှန်ပါဒါပေမဲ့ခွေးနဲ့ကြောင်နဲ့ကြိုက်တဲ့ခါကျတော့ဘာဖြစ်လို့ခွေးနဲ့ကြောင်နဲ့သွားတေးတဲ့ခါကျဘာဖြစ်သွားတော့တဲကြီးမကြီးလို့ဖြစ်သွားတယ်။တဲကြီးမကြီးဖြစ်သွားတယ်။ဒါကိုပြောတာ။ဒါအီဒီယန်တို့ရဲ့အရင်မြစ်ကတပြုတ်ဆင်းစနေပြောပြတာ။ဒီနေ့ကျရင်ဖြစ်လာလိမ့်မယ်။မဖြစ်ဘူးပြောနေဦးရှိကြီး။အိမ်မက်တွေကောင်ပေါ်လာလိုက်မယ်။ကြည့်နေဘာစကလုံးပေါ်လာလိုက်မလဲ။အမတ်တရားချန်လိုက်မယ်။ပြောဘာစကလုံးပြော။ရှင်မီဆန်လို့ပေါ်လာ။ရှင်မီဆန်လို့ပေါ်လာရင်အဲ့စကလုံးရဲ့အဓိပ္ပာယ်ကဘာလဲတော့။ဖွင့်ပြ။ငကားမယ်တော့ငကားကိုတော့ထင်ရဆိုင်ဒီပါတယ်ဗျ။အဲထင်ရပြောချင်မယ်။ဟီးရှင်မီဆန်ဘာပြောတော့။ထင်ရဆိုင်ဒီပါ။ဘာတော့ဘာပြောမလေးစပ်ပြပါတဲ့ပြောလေ तू ही လေ तू ကဘာပြောတော့ तू ကထင်ရဆိုင်ဒီအေးလေပြန်လေးဘာပြောတော့ तू ထင်ရဆိုင်ဒီဆိုတဲ့စကားလုံးတစ်လုံးရလာတော့မှာအဲ့စကားလုံးကအဲ့လိုသုံးလာတော့မပြောတာပြန်ပြော he she me san he she me san ဘာပြောတော့ဘာပြောတော့တို့ထင်ရဆိုင်ဒီပါဗျစပ်ပြချက်ကိုတည်းပြောလို့ပြောတော့ he she me san he tooထင်ရဆိုင်ဒီပါဗျာ။ဟိုဘက်ကပြောဥညိုကြီးကိုလမ်းပြလိုက်ဥညိုကြီးပြောပြီးပြီ။ဥညိုကြီးဥညိုကြီးရှေမီဆန်။ဘာပါလဲ။ဥညိုကြီးကထင်ရဆိုင်တယ်။အေးအဲ့လိုစကားလုံးနေစမ်းတဲ့နေနဲ့နော်ဥရှိကြီးဒီမှာကြီးအဲ့လိုထွက်လာလိုက်မယ်။ဒါကဘာဖြစ်သွားရောအာအီရီယန်ဖြစ်သွားတော့အဲ့ဒါမူလအရင်မြစ်တွေပျောက်သွားပြီ။မူလအတန်တွေပျောက်သွားပြီ။ဥရှိကြီးဆိုတာကငကိုရမူလကပါတော့ရန်တော့ပြောပါတော့ရန်တော့ပါဗျာအေမီဇန်ကမူလကပါတော့တကမာတော့ဒါပေမဲ့ဒီစကလုံးတွေကိုတွင်းတွင်းချင်းချင်းလူတွေကသုံးလာတဲ့ကအခုပေါင်းပြီးသုံးလိုက်တယ်ဘယ်လိုသုံးတာလဲငကားကိုတော့ဖြစ်တယ်ငကားမဲ့တော့ဖြစ်တယ်ဘယ်လိုပြောမလဲဟီဥညိုကြီးဟီရှေမီဇန်ဘာပြောတော့ဥညိုကြီးကထင်ရဆိုင်တယ်ဥညိုကြီးကငကားကိုတော့ဥညိုကြီးကငကားမဲ့တော့ပါဗျာဟုတ်တယ်နော်အားကြောင့်ဘုန်းကြီးဟိုဒီဟာတာတယောက်ဆောင်နေသူတို့ခက်မှာဆိုရိုင်းတို့ကင်းကောင်းတို့အဲ့လိုမျိုးတွေတော့အဲအားတွေဆိုရင်ဒီလိုဝမ်းတူထရီအဲ့တော့ဦးချေကြီးပေးတယ်လာသေးမလားမနက်စောစောဖေမနက်စောစောဦးချေကြီးတွေ့ချင်တယ်ဆိုပြီးပေးတယ်လာသေးမလားလာပါဖေအာအကြောင်းလေးပြောပြတာဘာလို့လာတာတော့ဒေါ်အေးတည်တာပါဖေတော်အေးတည်တာပါဖေတော်ရည်တာပါမင်းရွာလာမောပေါင်ကရုပ်ရှင်နဲ့တယောက်ဆောင်ပါဖေဟာမြင်သွားပြီရုပ်ရှင်တယောက်ဆောင်ကဦးရှိကြီးကိုဖူးကျင်လို့ဆိုလာလာနာမည်လေးပြန်ပြောပါဦးတော်အေးတည်တာပါဖေဟာဘာလေးပြောပါတော့တော်ရည်တာမင်းဘာလျှောက်သွားတော့ဩသူဒီဟွာလောက်တာတော့သူရောတည်လာတယ်တည်ရဲ့လို့တကမာကြီးလည်းအားပေးရဲ့လို့တကမာကြီးဗီဒီယိုခက်တုံးကြလားအားပေးနေရလို့အတန်းပြောဟလာသူနဲ့နေခင်ဝင်ပါနဲ့ဆိုဘုသူ့ပူအားပေးတော့မင်းကခင်ဝင်ပါပဲဗောနော်ဒါလည်းပြောရမှာပဲဓမ္မကြီးဓမ္မကြီးဓမ္မကြီးမရှိပါဘူးလောစေဓမ္မကြီးလိုက်ထဲမှာမရှိဘူးမိမိုင်ပို့ဝင်လင်းပြောလို့ရတယ်မြောက်တလုံးအားပေးပါရဲ့ဖေသူကလည်းဟာတာပိုင်းမှာတော်တော်လေးကောင်းပါရဲ့ဖေအဲခွာလည်းခင်ဝါလည်းတယောက်ဆောင်ပိုင်းမှာတော့ကောင်းပါရဲ့ဖေအခုနောက်ပိုင်းမှာတော်တော်လေးကောင်းလာပါအဲ့တော့တော်ရည်တရာမင်းအတိလာနေကိုတော့သိရဖေဟာ तू ပြိတဲ့ပဲ तू ဟိုမျိုးမျိုးခိုင်းတို့အေးခိုင်းတို့နဲ့ဆိုရင် तू တို့တွဲဘက်တွေပဲ तू တို့အဲ့ဆိုရင်တားကြီးရဟာတာဆိုရင်အမှတ်တရတခုတော့ရှိလို့ချင်းပြောပြလိုက်တော်ပြီအာ तू တို့တက္ကသိုလ်ကျောင်းသားနေရာမှာတယောက်ဆောင်မယ်ဆိုရင် तू တို့တော်တော်လေးအေးကောင်းပါရဖေဟာ तू တို့အပြင်ပိုင်းမှာလည်းဒီအပြင်ကဇယုတ်ပုံစံမျိုးနဲ့ညီအောင်ဟီလာဟာလာလေးတွေလောက်ပြပါရဲ့ခင်ဗျာတက္ကသိုလ်ဟိုက
အငွေ့တက်ကလေးတွေတက်ကတော့အငွေ့တက်ကလေးတွေလောက်ရပါရဲ့ဗျာဘာလို့လောက်ပြတော့ဟိုအဲ့လိုမျိုးတယောက်နဲ့တယောက်စားကြနောက်ကြရီတို့အဲ့လိုမျိုးဟောမှန်ပါတယောက်နဲ့တယောက်စားကြနောက်ကြရီတို့ပြောတော့အဲအဲ့လိုမျိုးကနင်းသွားမုံစားမဲဘာညာလို့ပြောရတော့အဲ့လိုမျိုးဟိုဒီဟာတာတယောက်ဆောင်နေသူတို့ခက်မှာဆိုအရိုင်းတို့ကင်းကောင်းတို့အဲ့လိုမျိုးတွေတော့သူအဲ့အားတွေဆိုရင်ဒီလိုနောက်ကျောစာကတ္တာတွေတို့အဲ့လိုမျိုးစာကြနောက်ကြထီလိုက်ချိတ်ပေးလိုက်တာတို့အဲ့အမျိုးတွေရှိပါပဲဟုတ်လားထီလိုက်ကြည့်လဲကဲနောက်ဆုံးမေးခွန်းလေးပေါ့ဥရှိဤသာလက်အကယ်၍မင်းသားဖြစ်မင်းသားဖြစ်ခဲ့ရင်နော်အကယ်၍ပြောတာနော်တကယ်တော့မဟုတ်သေးဘူးအကယ်၍မင်းသားဖြစ်ရင်တဲ့ဘယ်မင်းသမီးနဲ့တွဲကျင်လဲတဲ့ဒါနဲ့မေးခွန်းပေးတာရင်နောက်ဆုံးမေးခွန်းတော်ပြီစာတင်တော့မှာတတိတော့အဲ့လောက်ကြီးစီတော့တယောက်မဆောင်တော့ပါဘူးဗျဖြစ်လာရင်အကယ်၍ဖြစ်လာရင်အိမ်မက်ကအဲပြောမရဘူးလေငါ့ကောင်အောင်လေမနေ့ကဒရိုက်တာပါလာတယ်မလားမင်းကိုလာပြီးတော့ကိုနေဖူးတဲ့ထဲမှာဒေါ်ဧတီတာနဲ့ဖွဲ့ထဲမှာဒရိုက်တာမပါဘူးလားပါပါရဲ့ဖေ။အဲ့လာချိုးတာလေလာပြီးတော့ကြည့်တာဥရှိကြီးကိုလာပြီးတော့ဖူးတာလကလာဖူးတာမဟုတ်ဘူးအမ်မင်းအဖေကျင်းတော့ကြာရဇယုတ်တယောက်ဆောင်ပါဗောဖုံးရလဲကြာဇယုတ်ဆောင်ပြီသူတို့တွဲပေးတဲ့မင်းသမီးနဲ့ပဲတွဲရမှာဗောဒါဟိုလုံနေရပဲလေနော်အလုံးလုံနေရဆိုတော့အဲ့လိုမျိုးဗောမဟုတ်လေရွေးခွေးရှိတယ်ဆိုရင်ဘယ်မင်းသမီးရွေးတွေ့မှာတော့အဲဇက်ကောင်နဲ့လိုက်တဲ့မင်းသမီးပဲရွေးမှာဗောဖုံးကြီးဘာလို့တော့မင်းနဲ့လိုက်တာဘာလို့တော့ကိုယ်နဲ့လိုက်တာကိုတွေးဖြေလိုက်ရပြီကိုယ်နဲ့လိုက်တဲ့လိုက်ဖက်မဲ့ဒီနေ့ကျောဆောင်ဘယ်လိုဖြစ်နိုင်တော့အာတတိတော့အခုလောလောဆယ်ကတော့ခင်ဝင်ပါပါပဲသဘောကျနေပါလားသူများပြောတယ်မမဆောင်ဟောတဲ့ခင်ဝင်ပါမမဆောင်တယ်မမဆောင်နေရတော့တွဲခြင်းဖြစ်မမဆောင်မတွဲခြင်းကဲအေမီဆောင်မတွဲခြင်းလားမင်းအေမီဆောင်လည်းမတွဲခြင်းဘူးဘယ်လိုဖြစ်ပြန်လဲကနေနေဟွာလို့တယ်ဟောဖြစ်တယ်ဟုတ်ပြီ။အဲကျူကျူကျူတင်းနဲ့ပို့လိုက်တယ်လို့ပြောတယ်။ဟောကြိုက်တယ်ဗျာကျူကျူတင်းလဲသူဟာတာတွေမှာကောင်းတယ်။ဟဲ့လား။ဟုတ်ပါ။ကျူတင်းနဲ့တော့ပို့လိုက်တယ်တဲ့။နောက်ဘယ်သူနဲ့လိုက်သေးတော့ဟင်။ဖျက်။ဘယ်သူနဲ့လိုက်သေးတော့ဦးရှိကြီး။ဟာတာတဲ့ဆိုဂုံမုံတော့အဲ့လိုမျိုး။ကြိုက်တာ။ကြိုက်တယ်သူတို့တင်းလဲပဲဒေါ်ကြီးတိတာုံနဲ့သူတို့ဂုံမုံတို့ကျူကျူတင်းတို့လူမျိုးခိုင်းတို့အေးခိုင်းတို့ဟုတ်များပါရဲ့ဖေ။အဲအကောင်တော့ရွတ်ပြတယ်ကွာမင်းသမီးတွေကိုဘယ်လိုသိသေးတော့အင်းရွှင်ရွှေကြီးတို့သိပါရဲ့ဖေ။ဂွမ်းပုံတို့ပါမကြိုက်ဘူးလားဂွမ်းပုံတို့ပွင့်တို့ဂွမ်းပုံတို့ပွင့်တို့ကြိုက်ပါရဲ့သူတို့လည်းဟာတာကောင်းတယ်တွဲကျင်တာအင်းတွဲပြီးကြောက်ဆောင်ကျင်တာဂွမ်းပုံကမရှိဘူးတော့ဖုံပြေးဦးလွင့်မှနေရထင်တယ်။ဟုတ်ပါမရရဲ့အကောင်သိနေပါပဲအကုံတိအရှိပြင်းတယ်အကုံတိရှိပြောတော့ဘာမှမသိဘူးတဲ့ဦးစင်းဦးရှိရဲ့ဗီဒီယိုကိုကျွန်တော်ဒီနားမှာပဲရနာလိုက်ပါမယ်ခင်ဗျာကျွန်တော်တို့ရဲ့ Big Boss Channel ကနေတော်လိုင်းရင်သတင်းတွေကိုအမြဲ update လုပ်ပြီးတင်ပေးနေရတာမကဆယ်လေးသတင်းတွေ reaction video တွေကိုလည်းကျွန်တော်တို့အမြဲတမ်းတင်ဆက်ပေးတော့မှာဖြစ်တဲ့အတွက် Big Boss ဆိုတဲ့ Channel လေးကို like and subscribe လုပ်ပြီးမမေ့ကြပါနဲ့နော်နောက်ထပ် video မှာပြန်လည်တွေ့ကြမယ် bye bye